MS Story ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စာရေးသူမင်းရွှေသိန်းစင်ကြိုက်ရေးသားထားတဲ့မယန်းသုံးပင်ရတနာတိုင်းနဲ့ဖက်စစ်တေးကိုကောင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ MS Story Channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုအများကြီးတင်ဆက်ပေးဖို့ရှိတာကြောင့် Channel လေးကို Subscribe လုပ်ပေးဖို့ပြောချင်ပါတယ်ဗျာ။ဗီဒီယိုအသစ်တင်နေမှာသိရှိရဖို့အတွက်ကတော့ဘေးနားကနိုဒီခေါင်းလောင်းလေးကိုနှိပ်ပြီးထားပါအောင်ဗျာ။နေရှင်ပြင်းတော့တောင်ပေါ်ကစင်လာလာလာကိုတော့ဒါနဲ့စွန်ကိစ္စရောပြီးခဲ့ပြီလား။တဲတဲကိုကြောက်ပါအောင်ဖေ။ရင်ွေးချမ်းလေးထညက်လေးဖုံးမိပြီးမှစင်လာပါဗျာ။ဒီတုန်းကကြိုက်တီးရိုးစံတော်ချင်းဇေဒီကအခုကာလလိုတောင်ဘက်ကာလန်မရှိသေး။နေ့လယ်ခင်းနေဘူးချင်းပြင်းတဲ့ချင်းဖြစ်ပေမဲ့တောင်တန်းလမ်းတစ်လျှောက်ဖျားဖို့အတက်အစင်းနေပြက်တောင်ပြက်တောင်တွေ့နေရပါလေ။တောင်ပေါ်ကဆင်းလာတဲ့ဖျားဖူးတွေကရဟန်းငယ်တပါးလေဖိုးပြန်တောင်အောင်နာဘေးမှာလမ်းမီတစ်ပင်ရေခဝင်လိုက်တဲ့ခါမှာတော့ဝေယုံမင်းအောက်တဲလေးစီကဖိတ်ခေါ်တဲ့ကြားရစီကိုကြည့်လိုက်တော့တဲလေးရဲ့ရှေ့မှာတင်မြင်ခွေထိုင်လျက်ရှိနေတဲ့ရဟန်းအိုကြီးတပါးကရင်နွေးခရငှဲ့ရင်းနဲ့သူ့ကိုဖော်ရွေစာခေါင်းညင်ပြနေပါလေနေဘူးရှင်ကြောင့်ချွေးတန်တချွဲချွဲနဲ့ရဟန်းငယ်လေရေစာလာတဲ့ဟန်တူပါလေအင်ဒရီပင်မစဲတော့ပဲကိုပြည့်စီလျှောက်သွားပြီးမှမြန်ဆန်လုံလာပါလေကိုတော်တပားတဲ့အချိန်နေဘေးရက်ကနေကြိုက်တီးယူဖေရလာတာလေဖေရတင်းမဖေရတပည့်တော်ကီလာသတောင်ချီဝင်းကပါဒွန်လဘဲဝစ်ထားတာဆေးရဲ့ပြေဖို့နှစ်ရက်လိုသေးလို့ကြိုက်တီးယူဖေရဖူးပြီးတော့ရွာပြန်ရောက်တာနဲ့လူထက်တော့မှာပါဖေရဩဒွန်လဘဲယဟန်ကိုကွယ်ဒါနဲ့ဝင်းကရွာဆိုတာကင်းရွာနဲ့အနီးလေးပေါ့ဟုတ်လားတင်းမဖေရလမ်းတကြောင်နဲ့အနီးလေးပါဖေ။ဟုတ်ပြီဟုတ်ပြီ။ဦးစင်းလေကီလာသတောင်ကြီးတစ်လျှောက်မှာရှိတဲ့ရကန်းဒေမရွာဝင်းကရွာကင်းရွာတွေပဲတော်တော်ကြာကြာနေခဲ့ဘူးတယ်ကိုတော်ရဲ့။ကြာတော့လေကြာပါပြီလေ။ဖက်စစ်ဂျပန်တွေကိုတော်လန်ခဲ့တဲ့နှစ်ကဆိုတော့နှစ်40နီးပါးလောက်တော့ရှိရောပေါ့။ဝေယုံမင်းရိတ်တွေကြောင့်အင်းမြလေးရဲ့ရှိနေတဲ့ကုပြေပေါ်မှာရင်ွေးချမ်းတောက်ရင်နဲ့ရဟန်းဦးကြီးရဲ့နောက်ကျောင်းပြန်ဇလန်ဆွဲဆောင်မှုရဲ့အောက်မှာနေမျိုးသလိုဖြစ်နေတဲ့ဒွန်လပတ်ယဟန်လေးတောင်အောက်ကိုဆင်းဖို့မင်းနေတဲ့ပုံစံနဲ့ညင်သက်လျက်ရှိနေပါလေ BIA နဲ့မဟာမိတ်တပ်တွေရဲ့ပဲခူးယူမထိုးစေးကြောင့်ဂျပန်တပ်မကြီးတွေတက်ပြဲပြီးတော့ဖယူဖယဲတခွဲတပြားနဲ့စစ်တောင်းမြစ်ဘက်ကိုဖျက်ကူးပြေးလာတဲ့အချိန်အဲ့ဒီမှာဦးစင်းကလည်းကြိုက်သူတော်လန်ရေးတက်ကဘုံမော်ရဲ့တက်စုမှာတက်စိတ်မှုဖို့ကွယ်စစ်တောင်းမြစ်အရှိဘက်ကန်းကိုကူးပြေးလာတဲ့ဂျပန်တပ်ဖြတ်တွေကိုစီးပြီးတိုက်ရတာဆိုတော့တီးလိုက်ကြတဲ့ဂျပန်စစ်သားတွေလည်းတကယ့်ကိုအတုံးယုံပဲကွလွတ်တဲ့အကောင်တွေလည်းလွတ်ပေါ်လေဟဲတနေ့မှာတော့ဦးစင်းတို့တက်ကဝင်းကရွာထဲမှာခိတာစကန်းချနေတော့တရင်တစ်ခုရခဲ့တယ်ကိုတော်ရဲ့အဲ့ဒါတက်ပြက်လာတဲ့ဂျပန်တပ်ဖွဲ့တဖွဲ့ဟာကင်းရွာတောင်ကျင်းသားကမယန်သုံးပင်ခုံးမှာခိုးအောင်နေတာနှစ်ညတောင်ရှိနေပြီတဲ့ကင်းရွာမယန်သုံးပင်ခုံးမှာဂျပန်တပ်ဖွဲ့တပ်ဖွဲ့ရောက်ရှိနေတဲ့အချိန်ခိုင်လုံနဲ့တရင်ရောက်ရှိတဲ့အခါမှာတော့ဘုံမော်ရဲ့တော်လန်ရေးတက်စုလေမနဲ့အာယုံတက်ချင်းအမောင်ကိုအကာအကွယ်ယူလို့အပေါ်စည်းကနေရာယူပြီးဝဝံပစ်ခဲတိုက်ခိုက်တဲ့အခါမှာတော့ငကူကပင်အစာရေစာပြက်လက်ပြီးတော့ငှက်ပြားယောဂါခံစားနေရတဲ့ဂျပန်တပ်ဖွဲ့လေခုခံမှုအနည်းပါးသာလုံနိုင်ပြီးတော့စုခွာထပြေးသွားရသည်မှာကတောင်ကနင်းလို့ပြောရမှာပါအေးအဲ့ဒီလိုနဲ့တိုက်ပွဲပြီးလို့မိုးလင်းတာနဲ့ဦးစင်းတို့တက်ကမယန်းသုံးမင်ကုံဝင်းရှင်တို့တနက်တန်ရဗရဲပွားနဲ့တည်ဆုံးနေတဲ့ဂျပန်စစ်သားအလောင်းကိုလောင်းနဲ့လက်နက်ခဲယံတွေအများကြီးရလိုက်တာပေါ့ကိုတော်ရဲ့အေးထူးကြတယ်လို့ပြောရမှာကဂျပန်နေတည်ပြီးတော့မပြေးနိုင်တာဖြစ်မယ်ကွအလောင်းနေတဲ့အတူတန်နေတာကြီးသုံးလုံးလဲကြံခဲ့တာတွေ့ရတယ်အဲ့ဒီတစ်တာတွေနဲ့အဖုံးပေါ်မှာဘူဒီ၅ပေါင်းကျော်လို့ဂျပန်စလုံးတွေအစည်းအောင်ဂျပန်စလုံးတွေကိုတော့စေးအနီရောင်နဲ့ရေးထားတာထင်းထင်းရှားရှားပဲကွတောကလောက်အကြီးကြီးတွေနဲ့ခတ်ထားတာကိုဘိုးမော်ကိုယ်တိုင်တောကလောက်သုံးခုလုံးတနက်နဲ့ပြစ်ဖွင့်လိုက်မှရွှေဝင်လက်ဝဲရတနာတွေရွှေရင်းကားပြားတွေကြောက်မြေရောင်သုံးတွေဟာပြူပြူပြက်ပြက်နဲ့ရတနာသုံးလုံးအပြည့်ပဲတိတ္တာသုံးလုံးအပြည့်ပဲကွကိုတော်ရဲ့အေးရတနာတိတ္တာတွေကိုကြိုက်လို့ရောင်းအောင်ဒဲဖို့ဆိုတာစစ်ဖြစ်နေတဲ့ကာလမှာရွာသားတွေလည်းတိမ်မာရှောင်နေကြနွားလေးတွေလည်းဖွက်ထားကြတာဆိုတော့ဦးစင်းတို့တက်စုလေကြိုက်တို့လေရောက်ရောတော်လန်ရေးတက်ဖွဲ့တွေကပကိုးမှာအမြန်စုဖို့အမင်းကလည်းကြိုရောက်နေတာအဲ့ဒါညာရင်းချင်းပဲပကိုးကိုဆက်ထွက်ခဲ့တာ
ကျန်နေတဲ့ရတနာတိတ္တာတလုံးတော့ပြန်မြူဖြစ်ပါဟုကိုရောရေအမှန်ပြောရရင်တော့ဒွန်လမတ်ယဟန်အငယ်အနေနဲ့ဂျပန်ဖက်စစ်တော်လှန်ရေးခေတ်ကိုတိမိခဲ့သူမဟုတ်ပါဘူးယဟန်အိုကြီးပြောပြတဲ့အကြောင်းအရာတွေအပေါ်မှာပုံမြင်တပုတ်လို့သာအမောဖြေနားရင်းနဲ့ခံစားရုံကလွဲလို့စိတ်လို့ရှားခြင်းလည်းမဖြစ်ဘူးလို့ပြောရမှာပါဒါပေမဲ့ယတနာတိတ္တာမြှုပ်နှံထားခဲ့တဲ့ဆိုတဲ့နေရာရဲ့အမှန်အသားတွေဖြစ်တဲ့ကင်းမွန်ရွာမှမယန်းသုံးမိန်ကုန်းမြီကိုဆွေမြေစွာနဲ့မှတ်မိသလိုဖြစ်နေပါတယ်အဲ့ဒါဦးစင်းတို့လည်း BIA တက်ဖြတ်လိုက်တဲ့နောက်တိုက်သူမှာပဲအခြေချနေထိုင်လာတာနောက်ဆုံးတော့မိဘညီကိုတွေလည်းမရှိတာနဲ့ယဟန်ပေါင်ဝင်းပြီးတော့ဒီနေရာမှာဝါကြောင်လေးဆောက်ဝိပဿနာပွားများခဲ့တာအခုချိန်ဒီပဲကွယ်အရွယ်ကောင်းတုန်းကတော့လောဘစိတ်နဲ့ကင်းရွာကယတနာတစ်တာပြန်ဖော်ဖို့စိတ်ကူးခဲ့ပေမဲ့ကီလာသာတောင်းကြီးဟာပြည်တွင်းစစ်ကြောင်တိုက်ပွဲတန်တစ်ချိန်ချင်းနဲ့ဘယ်လိုလို့သွားရဲမှလဲကွယ်ပြီးတော့ယတနာတစ်တာလဲရှိပါအောင်မလားကွယ်ဘူမော်ကပဲဖော်ယူသွားပြီလားရှိသေးရင်လဲဒီလောက်နှစ်တွေကြာပြီဆိုတော့တစ်ပင်ချုံရည်တွေဖုံးလို့နေရာတော်ချာလို့ရအောင်မလားမသိပါဘူးကွယ်အဲဒီလိုနဲ့မိမိပျောက်ပျောက်နေလာခဲ့တာအခုတော့အသက်ရွယ်ကအိုမင်းပြီးတော့ဝိပဿနာတရားကျင့်ရင်ကလဲလောဘစိတ်လဲမရှိတော့ပါဘူးကိုတော်ရဲ့ကိုတော်ကဝင်းကရွာသားဆိုတော့အဲ့ဒါအမှတ်တရအနေနဲ့ပြန်ပြီးတော့ပြောတာပါဒုံလဘတ်ကိုတော်လေးလေရဟန်းအိုကြီးကိုဝိပြုပြီးတဲ့နောက်မှာတော့တောင်အောက်ကိုပြန်ဆင်းလာရင်မွန်လွယ်ပြီးဖြစ်နေတာကြောင့်ညီကလည်းအတော်ဆောင်းနေပါပြီရဟန်းအိုကြီးစီကကြားသိခဲ့ရတဲ့အကြောင်းအရာအပိုင်းစာတွေကအတွေ့အထိမှာပေါ်လိုက်ပြောက်လိုက်နဲ့ကင်မွန်စကန်ကိုရောက်ရှိတဲ့အချိန်မှာမှောင်ရည်တန်းစာပြုတ်နေပါပြီလမ်းကဆိုးဝါးကြမ်းတမ်းတဲ့အပြင်တဲဖို့ရင်ဆိုလို့မြင်းလဲတော်မပြေးတော့တာကြောင့်မိမိကြည့်ရဝင်းကားကိုရောက်ဖို့အတွက်ညတစ်ဝက်တာတာရှောက်ပြန်ရမယ့်အရေးကိုတွေးလို့ဒုံလဘက်ကိုတော်လေးအနေနဲ့တက်ပြင်းမောချကခြေလန်းပြင်ယုံသာရှိပါတော့တယ်ကိုကြည်စောစုသူကတော့ဝင်းကားရွာကလူပြိုခေါင်းဆောင်ဖြစ်ပြီးတော့အရက်ကထောင်ထောင်မောင်းမောင်းနဲ့တတိကလည်းအလွန်ကောင်းသူဖြစ်ပြီးဒုံလဘက်ဦးစင်းစီကဂျပန်ယတနာတိတ္တာသတင်းကြားလင်ကြားချင်းမှာတော့သတင်းရဲ့အခြေအမြင်မြင်းမြအမှန်ငယ်ကြောင့်စူးစမ်းကျင်လာခဲ့ပါတယ်တနေ့ညနေဆောင်ချင်းရောက်တာနဲ့ပြည်သူစင်နေရောက်တဲ့အတူကေလာသတောင်ကြီးအတိုင်းလူသူဝေးလာတဲ့ဥယျင်ခြံတွေရဲ့ကြားကပြစ်တန်းလာပြီးရွာလေဖုန်းတော်ကြီးရဲ့ကျောင်းဝင်းသားအရောက်မှာတော့ဒုံလဘက်ဦးစင်လေးညွှန်လိုက်တဲ့မယန်းသုံးပင်ဂုံးနေရာကိုလှမ်းပြီးတော့မြင်လိုက်ရပါတယ်မယန်းသုံးပင်ဂုံးလို့သာပြောရပေမဲ့ခေကာလစိုးပွားခြင်းဖြစ်တာကြောင့်ပတ်စံရှိသူတွေမြို့ကိုပြောင်းနေပြီးအင်ကြီးကျိုးတို့ခြေတဲ့နဲ့ဒီဂုံးပင်လင်အောက်ရှိချုပ်ထွေးတဲ့ခြုံတွေပိပောင်းနေတဲ့ဖုံးလွှဲလျက်ရှိနေပါတယ်ဖိုကနောက်ဆိုင်ပေါက်နေတဲ့မယန်းသုံးမိန်ကပဲခြုံတွေတွေကိုကြော်ပြီးတော့စိမ့်မောင်းတဲ့အကိုင်းခတ်တို့နဲ့ဂုံးပေါ်မှာအုံမိုးလျက်ရှိနေပါတယ်အေးကွာကွက်ဒီပဲကွာဦးစင်းလေးပြောလိုက်တဲ့အတိုင်းမယန်းသုံးမိန်ဖိုကနောက်ဆိုင်လာတာတွေ့ရတယ်မယန်းမင်းရဲ့အောက်မှာလေလေသေးကြော်ကြီးတွေရှိတယ်ဆိုတာဦးစင်းလေးပြောတဲ့အချိန်ပါသေးတယ်ကွာနော်ယရနာတိတာတလုံးမြုပ်ခဲ့တယ်ဆိုတာတော့တူးမကြည့်ပဲနဲ့ဘယ်လိုပြောနိုင်မလဲကွာမတော်တီကြတဲ့ဘူမော်ကိုယ်တိုင်ဒါမှမဟုတ်သူ့ရဲဘော်တွေကဖော်ယူသွားပြီလေဆိုတာဒါစဉ်းစားကြပဲကွာကဲတခုတော့လို့ကြည့်အောင်ကွာဒုရွာကယရနာယာဟူចောင်းဆရာတော်ဆိုရင်တော့ရှင့်မီနောက်မီပုပ်ကိုကြီးကွာပြီးတော့လောကီကိစ္စတွေမှာလည်းအတော်လေးကိုပေါ့မြောက်တာမင်းတို့လည်းသိမှာပဲသူ့ရဲ့လောကီအတန်းနဲ့ဂျပန်ယရနာတစ်တာရှိတယ်မရှိဘူးဆိုတာပြောချင်ရင်ပြောနိုင်မှာကွာလာဆရာတော်စီတွားရအောင်ကွာကိုကြီးစောရဲ့စေကူကမစိုးလို့ပြောရမှာမသိယရနာယာဟုအကြောင်းပေါ်ရောက်တာနဲ့ဂျပန်ယရနာတစ်တာအကြောင်းကိုဆရာတော်ကိုလျှောက်ထားမင်းမြန်လိုက်တော့သူလိုချင်တဲ့အဖြစ်နဲ့ထက်တူနေပါတူညီနေပါတယ်။မှန်တာပေါ့တကားကြီးစောရဲ့ဒီလိုရှင်ွေယရနာပစ္စည်းဆိုတာမြေအောက်မှာနှစ်အတန်ကြောင်မြုပ်နှံထားမှဖြင့်သူလေတိုက်တဲ့မျိုးအတွင်နဲ့ပရလောကရဲ့အဆောင်ရှောက်အောက်ရောက်သွားတာဘယ်ဆန်းမှမလဲကွ။နောင်ပွင့်လာမဲ့ဖျားတွေ့ရည်ရွယ်ထားတဲ့ဖျားတိုက်တွေလို့မခိုင်ပါဘူးဆိုပေမဲ့အဲ့ဒီယရနာတစ်တာဟာလေတိုက်ပွဲမှာတည်သွားရရှာတဲ့ဂျပန်စစ်သား9ယောက်ရဲ့စောင့်ရှောက်မှုအောက်မှာရှိနေတုံးဆိုတော့တော်ယုံလောဘစိတ်နဲ့ဖော်လို့တော့ဘယ်လွယ်မှမလဲတကားစောကြည့်ရင်ဥပိ္ပစေတကကန်နဲ့တည်ခဲ့ရတဲ့ဂျပန်စစ်သား9ယောက်ဟာတရေတစေမကျွတ်မလွတ်ဘဝနဲ့ယရနာတစ်တာကိုစောင့်ရှောက်နေရတာဂျပန်ဘုရင်စစ်ပြန်တဲ့အမိန့်ကြောင့်ပဲဖြစ်မှာကွအဲ့ဒီယရနာတစ်တာကိုဖော်ယူနိုင်မဲ့သူမပေါ်မချင်းဘယ်လိုမှလည်းအမြတမ်းဝေးဝေးမြစ်တာပို့ပေမဲ့ကျူလူဖူကတော့မလွယ်ဘူးကွယ်လာပြီလာဝင်ညတွေမှာတကာသွားကြည့်ပါလားအရေးမဲမဲတွေမိခိုးလိုအငွေ့တွေဝိုင်းမဲ့ရွေလျားရင်က
ညီတန်လိုလိုငိုတန်လိုလိုတွေစူးစူးနေနေကြားရတာကွအဲ့ဒါသူတို့တွေအမြန်ကျွတ်လို့ချင်တဲ့အကြောင်းနမိတ်ပုံများချုပ်လန့်နေတာလို့ပဲဘုံကြီးကတော့သဘောပေါက်တယ်ကွဒီမဖျားဒီလိုလောကီကိစ္စပရလောကအကြောင်းကိုဆရာတော်ဖျားကသိနေပြီသားမို့လားဖျားယတနာတစ်တာဖော်ယူဖို့နီလန်လေဆရာတော်ဖျားကပဲသိမယ်လို့တပည့်တော်ထင်ပါတယ်ဖျားဂျပန်တရေကူကောင်ကျွတ်လို့ဖို့ဆိုပြီးတော့မြေသာစိထားပြီးဖော်ရင်တော့ရမလားမသိဘူးနော်ဖျား哦နောက်တနည်းကဂျပန်တန်ယုံကိုအကြောင်းကြားပြီးတော့ဂျပန်စစ်တပ်ရဲ့အမိန့်ပြန်တဲ့ပယ်ဖြတ်ခိုင်းရင်ကိုရကျင်ရမှာပဲဖျားတယ်လေပါလားတကားကြည့်စိုးရဲ့ယရနာတစ်တာတွေကပစ္စည်းတွေကဂျပန်စစ်တပ်ပိုင်းတာမဟုတ်ဘူးလေဖုန်ကြီးတို့နိုင်ငံအနှက်မှာတိုက်ခိုက်တက်ပြက်လူရည်ထားတဲ့ဟာရီဆိုတော့ဘယ်လိုအမိန့်ပြန်တဲ့မှတက်ရောက်လိမ့်မှာမဟုတ်ဘူးကွဖုန်ကြီးကိုယ်တိုင်ညာတိုင်းဖျားဝတ်တဲ့ပြီးရင်ဒီကောင်တွေကိုမြစ်တာဖို့အမျှတန်းဝေခဲ့တာကြားပါပြီကွသူတို့နဲ့တော့အိမ်မက်ထဲမှာအဆက်တွေရနေတာခဏခဏပဲကွသူတို့ဆန္ဒရတူးပေါ်လိုက်ရင်ကောင်းမလားစဉ်းစားပြီးမေခက်တာကလူတွေရဲ့လောဘပဲတကားကြီးစိုးရဲ့သာသနာအကျိုးလူမှုကောင်းကျိုးဆိုတဲ့ရည်ရွယ်ချက်အမှန်ကန်နဲ့ဖော်ရင်ဖြစ်နိုင်နေတာလောဘစိတ်အနေပါပါလာပြီးဆိုတာနဲ့ကောင်းကျိုးထက်ဆိုးကျိုးကပိုပြီးတော့များသွားမှာအေးအဲ့ဒါကြောင့်လေချိန်စနေရတာဗောတကားကြီးရဲ့အခုချိန်ဒီတော့မယန်းသုံးမြင်ကောင်မှတစီ၆လက်နဲ့အကြောင်းတပည့်တော်မကြဘူးသေးဘူးဗျာတောချုံတွေရှင်းပြီးတော့လိလာကြည့်မလားစိတ်ကူးမျိုးနဲ့တပည့်တော်သွားပြီးတော့စုံစမ်းကြည့်တာပါဟာမလုံနဲ့တကားရဲ့တိတ်ပြီးအရင်မစုံနဲ့တကားကြည့်စောရဒီကုန်းနေရာကခြုံတွေထိုးထက်ပြီးလမ်းမမရှိလို့လူသူမရောက်တာခစ်ပြက်တဲ့ချောင်းလုံးတပုံတွေကဆူတက်ကစစ်စင်ကြီးလုံးနဲ့အိမ်တွေလေတောဆက်နဲ့ဝေးရောက်ကိုပြောင်းကုန်တာလေတကားကြည့်စောတိတ်ပြီးသားလေဟိုနေ့မိုးဦးကြကဆိုပေါင်တော့ရွာသားနှစ်ယောက်တောင်မောကဆင်းလာတာအဲ့ဒါမောင်ရီဝိုးတော်ဝါလမ်းမပြီးတော့မယန်းသုံးမင်းကိုရောက်သွားတဲ့အချိန်ဂျပန်တရေကူကောင်ဘလို၆လန့်တယ်လဲမသိပါဘူးကြောက်ဖြားဖြားပြီးတော့အိပ်ရတယ်လေးခဲ့တာဆေးရဲတောင်ကြော်တယ်ကွဖုန်ကြီးကိုယ်တိုင်ဆေးကူပေးခဲ့ရတာကံကောင်းလို့မသိတာကွရတနာတစ်တာဆောင်ဖို့လူစားတစ်ယောက်ရရင်သူတို့တွေကတစ်ယောက်ကျွတ်လွတ်သွားမယ်သဘောလေကွလူမပြောနဲ့ဟိုတလောကရွာထဲကခွေးတကောင်တော်ရှင်းလိုက်ရင်ကမယန်းသုံးမင်းအောက်ကိုရောက်ပြီးတော့တကယ်ကိန်းနဲ့អော်ပြေးတာအိမ်ရောက်တာနဲ့စက်ကျိုးသေးတာကွကိုကြည်စောင်းအနေနဲ့ကတော့ဂျပန်ယတနာတစ်တာကိုတူးဖို့လိုဒီမှာလောဘစိတ်ကြောင့်မဟုတ်ဘူးလို့ပြောရမှာပါခေလုံငယ်ပြီးပြီးအဲ့ဒီလိုတိုက်ကိစ္စတိုက်ဆောင်တရေကိစ္စတွေကိုလက်တွေ့မပါပဲယုံကြည်မဲ့သူမဟုတ်တာကြောင့်တူးဖို့ကြည့်လို့တဲ့စိတ်ဆန္ဒကြောင့်စူဇန်လိလာခြင်းဖြစ်ပါတယ်ယတနာယာဟူကျောင်းဆရာတော်ရဲ့မိန့်ကြားချက်အတိုင်းမှန်ကန်မယ်ဆိုတော့ဒီနေ့ကာလာရဲ့အတော်မတန်နိုင်တဲ့လောဘတားကောင်တွေရဲ့လောဘစိတ်နဲ့တူးဖို့မရင်တော့စီးပေါက်ကျိုးလာတွေတိုက်ဆောင်ဘွားကိုရောက်ပြီးတော့ဂျပန်တရေကိုကောင်ကျွလွခွင့်ရသွားမှတေချာတဲ့အကြောင်းကိုကြည်စောတယောက်တွင်းနေမိပါတယ်လောလောဆယ်တော့ယတနာတစ်တာအကြောင်းကိုနှုတ်ဆောင်စည်းလို့မတိတလို့နေတာကအခါခွင့်တင်တိုင်းမှာလီလာစူဇန်ကြည့်ဖို့အတွက်ကိုကြည်စောဆုံးဖြတ်လို့ထားပါတယ်ခက်တယ်လို့ပြောရမှာကတော့ဘူးပေါက်တရာဖားသေးလို့လွယ်ပေမဲ့ဗဇက်ပေါက်တစ်ပေါက်ဖားဖို့ဆိုတာမလွယ်ကူတဲ့စကားဆိုသလိုကိုကြည်စောအနေနဲ့ဘလောက်ပင်နှုတ်ဆက်စွာအင်ဒရီမပြည့်ဆောင်းနှင်းစီပေမဲ့သူနဲ့တူမယန်းသုံးမြင်ကုန်းကိုလိုက်ပါသွားခဲ့တဲ့ပြည်သူစင်နှစ်ယောက်ရဲ့ဗဇက်ပေါက်တွေကရှိသေးပါတယ်။ရှမ်းပိုင်းတွင်းမှာပင်ယတနာတိတာတရင်ကဝင်းကတရွာလုံးမှာအနက်အညော်တစ်ခုလိုပြန်နှံလို့သွားပါတယ်။ခြေကားတာလားအမှန်လားမသိဂျပန်တရေကူကောင်နဲ့အဆက်တွေရတယ်ဆိုတဲ့ယတနာယာဟူချောင်းစီရတော်စီမှာရွှေတင်ကားပြားတွေတွေ့ရတယ်လို့အဲ့ဒီလိုတရင်လေးပါခဲ့ပါတယ်။ဒီလောက်တရင်လေးကိုကြည်စောတယောက်လုံးဝစိတ်လုံရှားခြင်းမဖြစ်သူ့ရဲ့စိတ်ကိုနှူးဆွလာသည်မှာနောက်ဆုံးရရှိလာတဲ့ဖျားလူကြီးဥဖိုလ်လုံးရဲ့တရင်မှာဥဖိုလ်လုံးကဆရာတော်စီမှာချင့်ခဲ့ပြီးယတနာတစ်တာဖော်ယူရွေးတွေလျှောက်ထားတဲ့အခါမှာတော့သာသနာအကျိုးမြော့ကိုရရှိလာမဲ့ယတနာတွေနဲ့မယန်းသုံးမြင်ဂုံပေါ်မှာစေတီတဆူတီသားမှာဖြစ်ပြီးတော့ဒေသမှာရှိတဲ့ကျောင်းငံဖျားတွေပြုပြင်ဖို့အတွက်ဂတိကဝိပြုတဲ့တရင်အပြင်တော့ယတနာတစ်တာဖော်မဲ့လူစေယောက်ကိုလောဘတက်နိုင်စေဖို့အတွက်အတိတ်တန်စရဲ့ဝင်စီပြီးပိပြူစင်ရဲ့ဝေးလို့တူးဖို့စေမဲ့တရင်ကိုပါကိုကြည်စောတယောက်အတိအကျကြားလိုက်ပါတယ်လူအမဲအစီအယူတွေကိုဂျေရနာယာဟုចောင်းဆရာတော်ကဆောင်ရွက်ပေးမယ်ဆိုတာကိုပါတိလာခဲ့ရပါတယ်ဘလို့ပဲဖြစ်စေကိုကြည်စောအနေနဲ့လောဘစိတ်မပါဘူးလို့ပြောရပေမဲ့ခံပြင်းမှုအနှဲငယ်တော့ဖြစ်မိပါတယ်ဂျေရနာတစ်တာတရင်ကိုတော့ဒွန်လဘက်ကိုတော်လေးစီကရရှိခဲ့သူမှာသူသာပထမဆုံးဖြစ်တယ်လို့ကိုတိုင်တွားရောက်စူဇန်လေးလာပြီးတော့ဆရာတော်စီမှာလျှောက်ထားမေးမြန်းခဲ့တာလေသူသာပထမဆုံးဖြစ်ရတဲ့
ယခုယရနာတူးပေါ်မဲ့ကိစ္စမှာဘာကြောင့်သူကိုဖေးဖယ်ဥပိ္ပခပြုထားခဲ့ရတာလဲဆိုတာစဉ်းစားနေမိပါတယ်ဂျပန်ယရနာတိုက်ဖို့တဲ့လုပ်ငန်းကပြည့်ရလုံးလုံးဖြစ်မှာဖြစ်ပြီးကိုကြီးစောတရင်ရတဲ့အချိန်မှာတူးပေါ်မှုက၃ရက်လောက်တောင်ရှိနေပါပြီတရင်အချိန်မြင့်ကလည်းရခိုင်ရရှိထားတဲ့တရင်နေနဲ့ကွဲလဲချက်ခြားနားမှုမရှိလို့ပြောရမှာပါယရနာယာဟူအကြောင်းစီအရောကလိုအပ်တဲ့လောကီအစီရင်အားလုံးကိုလှုပ်ပေးပြီးဖျားတက်ကဥဖိုလုံးခေါင်းဆောင်နဲ့ဝင်းကကျော်သား၁၀ယောက်ကိုအတိတ်တန်၁၀ရက်ဝင်စေပြီးတဲ့နောက်မှာတော့ပေးဖြူစင်ကျင်နဲ့ဒူးဖော်မှုစခဲ့တဲ့သတင်းကလည်းအတိအကျပါအဲ့ဒီထက်ပိုပြီးတော့ခိုင်လုံတဲ့သတင်းကယရနာတိုက်နဲ့တိုက်ဆောင်ဖက်စစ်တရေ၉ကောင်တို့ကတခြားနေရာကိုတိုက်ပြောင်းရွှေ့ခြင်းမပြုနိုင်စေဖို့အတွက်မယန်းသုံးပင်ဂုံးတိုက်နေနမိတ်ကိုဆရာတော်ကြီးကနှွယ်စင်းပင်တွေဆက်ပြီးတော့အကာရန်စီးသုံးနဲ့ချပြီးမှစနစ်တကျတူးခဲ့တဲ့အကြောင်းဥပိုးလုံးတို့အဖွဲ၁၀ယောက်ကိုလည်းတိုက်ဆောင်တွေရံမပြုတ်နိုင်စေဖို့အတွက်တိမ်ဝင်ချီလက်ဖွဲ့ကြိုးတကုံးစီဆွဲပေးထားတဲ့အကြောင်းတူးပေါ်မဲ့ကိရိယာတွေဖြစ်တဲ့ပေါတူခေါ်ပြားဓာရီကိုလည်းတိတ်တိတ်တင်ပြီးမှတူးပေါ်စေတဲ့အကြောင်းစတဲ့သတင်းတွေရခဲ့ပါတယ်ည9နာရီလောက်မှတော့ကိုကြည်စုံးနဲ့အဖော်တယောက်လည်းရောလေကျောင်းဝင်းထိပ်ကိုရောက်တဲ့အခါမှာတော့ထင်းထင်းကြီးစွာထွန်းထားတဲ့ဖျောင်းနိုင်ရဲ့အလင်းရောင်အောက်မှာအုံဘွေကရော့ဘွေတွေကဝါးစင်ပေါ်မှာအစီရင်နဲ့မယမ်းမင်တပင်မြေဆုံနေရာမှာလေအရက်ဖြူပလင်းနဲ့ကြက်ကြောတကြားလုံးတွေကဖက်စစ်တရေကိုကောင်တွေစင်လေးပေါ်မှာအစင်နေမှာလာမယ့်ညဖြစ်ပေမဲ့ဖျောင်းနိုင်ကြီးတွေရဲ့အလင်းရောင်ကြောင့်အရာရာကိုတဲတဲကွယ်ကွယ်မြင်နေရပါတယ်။သုံးညတာကာလာတွင်းမှာလူစင်ရောက်ရဲ့လှုပ်အားနဲ့မယမ်းသုံးပင်ကုန်တစ်ခုလုံးချုံတွေတပင်မြမကြံအောင်ပြောင်းရှင်းနေုံမကစိတ်မန်းနဲ့တူးစွာထားခြင်းကြောင့်ကျင်းကျိုင်နေကိုပါနေရာအနှံ့များတွေးရပါတယ်။ပေပြူဝေရွာသားဆေးရောက်တို့ရဲ့တွက်လက်တဲ့လှုပ်ရှားနေမှုတွေကမြေမုံးနဲ့အမွေးတိုင်မိကိုတွေရဲ့ဂျာမာမပီဝိုးတော်ဝါနဲ့ရှေခင်းနေရှေခင်းနေတွေ့ရပါတယ်။ကိုကြည်စုံးနဲ့သူ့ရဲ့အဖော်လေးကြောင်းဝင်းတောင်းကနေမယန်းသုံးမင်းနဲ့အနီးကပ်ဆုံးနေရာခြုံမို့စီကိုပြောင်းပြီးတော့နေရာယူလိုက်တဲ့အခါမှာတော့ခြုံမို့ရဲ့ဘေးမှာသူတို့တဲ့စောစောရောက်ရှိနေတဲ့လူ၅ယောက်လောက်ကိုရုတ်တရက်မြင်လိုက်တဲ့အခါမှာတော့လက်ပြလွင့်စင်မတဲ့တုံလုံးလို့သွားပါတယ်။အသေးချာဆုံးပြီးမေးမြန်းကြည့်လိုက်တဲ့အခါမှာတော့ကင်းရွာသားများဖြစ်ကြောင်းသိရပြီးယရနာတစ်တာရှိတဲ့နေရာကကင်းရွာအပိုင်းနဲ့ဖြစ်လျက်နဲ့ဝင်းကရွာသားတွေလာရောက်တူးပေါ်ခြင်းကိုမကြည့်နဲ့တာကြောင့်ကင်းရွာသား၁၀ယောက်ကိုစုစည်းတိုင်ပင်ပြီးတော့ညတိုင်းမှာလာရောက်အကဲခတ်နေခြင်းဖြစ်ကြောင်းထက်မှန်သိရပါတယ်။ကိုကြည်စိုးရဲ့အတွေ့အထိမှာတော့ရုတ်တရက်ပေါ်လာခဲ့တာကယရနာယာဟူအကြောင်းဆရာတော်ကြီးမိန်ကြားခဲ့မှုတဲ့လောဘစိတ်ကြောင့်ဖြစ်လာမဲ့အကျိုးဆက်လောကီအစီရင်နဲ့ဝိုင်းမဲ့ချားထားတဲ့နွယ်စင်းမင်းစီးသုံးနဲ့ကျိုးပေါရင်တော့ဖြစ်ပေါ်လာမဲ့အန္တရာယ်ကိုကြည်စိုးရဲ့စိတ်တဏှမှာအန္တရာယ်အငွေ့သက်တွေခံစားလာရတယ်လို့ဖြစ်လာပါတယ်ဟေးဟေးတနိဒာကြီးတွေ့ပြီကွာဒူးလန်စော့တန်ကြီးရဲ့ဂျာကမတူးမကျဲထွက်ပေါ်လာတဲ့အတန်ကိုကြည်စိုးရောရွာသားတွေပါဒူးထောင်ထိုင်နေရကရှေ့မှာကွယ်နေတဲ့ခြုံရွယ်ခိုင်းတွေကိုအသာဖယ်ကြည့်လိုက်တော့တူးဖို့သူတွေဝိုင်းလာပြီးပေါ်လဲပြောက်လဲမြင်ငွေနေမှာ၃ပေ၄ပေလောက်တန်တိတာအဖုံးကမြေကြီးပေါ်ယုံမျှတာရှိပါလေအဖုံးပေါ်မှာလည်းမြေမုံတွေဖုံးနေတာကြောင့်စီးနီရောင်ဂျပန်စာရီကိုဖျောင်းနိုင်မီးရောင်တွေမှာမသေးမကွယ်မြင်နေရပါတယ်ဒီတုန်းမှပဲကိုကြီးစိုးတို့နာကယောသား၅ယောက်နဲ့တောင်မြောက်ချုံမုံထဲမှာပုံအောင်နေတဲ့ယောသား၄-၅ယောက်လောက်ကယတနာတိတာအဖုံးရှိအားကိုပြေးခုံဝင်သွားကြပြီးတော့ကိုကြီးစိုးနဲ့သူ့ရဲ့အဖော်တို့လည်းအနေငယ်မျှမလုပ်ဖင်းနဲ့စူညံစွာပြောဆိုရင်းရှုပ်ထေးသွားတဲ့လူအုပ်ကြီးကိုစူးစိုက်ကြည့်နေစဉ်အချိန်တွင်းမှာပဲပထမဦးစွာဖျောင်းနိုင်ပြီးအားလုံးကလီမတိုက်ပင်ငြိမ်းသွားပြီးတော့ပဂရိအမောင်ကျသွားခဲ့ပါလေတစ်ဆက်တည်းမှာပဲခင်ယာမုတ်တန်ကစူးရစွာပေါ်လာခဲ့ပြီးပုံမူကျေလောင်လာခဲ့ပြီးတော့မယန်းသုံးပင်ခွင်တစ်ခုလုံးမိโกလုံးအဖြူရောင်နဲ့အမဲရောင်မိโกတွေကရောထွေရှက်ပေါ်လာပြီးအီယာမမွေကြီးတဲ့န်ပေါ်လာပြီးတော့မယန်းသုံးပင်ဖိုကနော့ဆိုင်အေရိယာထဲမှာတကောင်နဲ့တကောင်တွန်းတိုးရှက်လိန်လို့လီထဲမှာပြန်ဝဲနေပုံကတော့အသေးထိပ်စရာကောင်းလာပါလေ။အရီမွေကြီးတွေရဲ့တန်းကမိโกရိတ်တွေကြောင့်တိုက်တူးသမားတွေရဲ့လှုပ်ရှားဟန်ကိုမမြင်ရပေမဲ့ငဲတန်ပါတဲ့အော်တန်တွေတွန်းတိုးအဝိတွန်းတန်တွေဖျားရှိခိုးတန်တွေကလုံးတွေးစုညံနေခြင်းကိုတော့ကိုကြည်စောတယောက်ကောင်းစွာကြားနေရပါလေ။အရီအတန်တွေထဲမှာတော့အကျေလောင်ဆုံးလို့ဆိုရမှာကဖျားလူကြီးဥဖိုလ်လုံးရဲ့အတန်ပါ။ကိုကြည်စောကြည့်နေစဉ်အချိန်တွေမှာပဲမယန်းသုံးပင်အကိုင်းတွေကတဝုံဝုံနဲ့ခါရမ်းလာပြီးလူဝင်တဲ့အရှိတ်မဲတွေကမိโกငွေတွေတဲ့ခုံစင်းလာတာတွေ့ရပါတယ်။သူတို့ရဲ့မိကြီးခဲမှာတောက်ပြောင်လျက်ရှိတဲ့မျက်လုံးတွေက
စူးကြစွာနဲ့လွန်ထိုးလျက်လှုပ်ရှားနေရကနေဝူဝူဝါဝါအတန်နေနဲ့ပဲ့ရင်ထဲမြအော်ဟဲ့လာတာကိုတော့ကိုကြည်စိုးကိုတိုင်းနောက်ကျောင်းပြန်ပြေးရင်းနဲ့ခြေလန်းပြင်လိုက်မိပါတယ်ရှုပ်ရက်ခက်နေတဲ့မိကိုမြင်ငွေနေကနေချုံမုတ်တွေကိုကြော်လို့လွင့်စင်ကြလာတဲ့အရာတစ်ခုကကိုကြည်စိုးရဲ့နားကိုဘုံငနေကြလာပြီးတော့အနည်းရောက်မှကြည့်လိုက်တော့တွန့်လင်ညီးတွားလျက်ရှိတဲ့ရွာသားတယောက်ဖြစ်နေပါတယ်အလားတူပဲတခြားနေရာဘက်ကိုလည်းကိုယုတ်ကာယကြသွားတဲ့လူရိပ်တွေကတယောက်ပြီးတယောက်ဒါပေမဲ့လွင့်စင်ထွက်လာတဲ့ရွာသားတွေထဲမှာတော့ပိပြူပိတဦးတယောက်မှမပါတာကတော့ထူးခြားတယ်လို့ပြောရမှာပါဒီနောက်မှာတော့မီးရောင်နဲ့အတူသင်္ကန်းတစ်ဖက်ဖက်နဲ့ရှောက်လန်းလာတဲ့ဂျန္နာယာဟုအကြောင်းစီရတော်ကိုမြင်ရမှပြန်ပြေးဖို့ပြင်ဆင်နေတဲ့ကိုကြည်စိုးရဲ့ခြေလန်းတွေကရှက်တန်လို့သွားပါတယ်ဆရာတော်ကြီးကအနည်းဆုံးမယမ်းမင်ကြီးရဲ့အောက်မှာရှိတဲ့ကတော်ပွဲတွေပြင်ဆင်ထားတဲ့စင်နာမှာခြေစုံရက်ပြီးတော့သူကိုယ်တိုင်စီရင်စီးကြထားတဲ့နှွေစင်သုံးမင်ကိုအတာမယူပူးကန်လိုက်တာကိုတွေ့ရပါတယ်လောပါလောပါဒါတော့ပြီးပြီးရည်ရည်လှုပ်ဝဲဆောင်ရွက်တာတော့လောပါကြောင့်စီးပွားဖို့တောင်ဝင်မလေးကြပါလားကွယ်ပရာလောကသာဖက်စစ်ကိုကောင်တို့ကျလို့ကြပါစေဆိုပြီးမြစ်တာထားဆောင်ရွက်ထားတာလောဘသားတွေကြောင့်အခုတော့တဲတဲ့ရေသွန်းသလိုဘာမှအရာမရောက်တော့ပါလားနောက်ဆုံးတော့ငါတကာရွာသားတွေပဲအန်ရဲကြုံရတော့မှာဆိုတော့တရဝါတစ်ခုကံတစ်ခုလိုပဲနှလုံးသွင်းပြီးတော့ဒီကိစ္စကိုရှင်းရမှာပဲလေစီးသုံးတဲ့ຫນွေစင်းမင်းတုံးချောင်းကိုတမီနဲ့တူပူးကင်ထားရကဆရာတော်ကြီးရဲ့တခြားလက်ထပ်ထဲမှာရှိတဲ့အဖျားချုံထားနဲ့ຫນွေစင်းမင်းတွေကိုတိကင်နဲ့ဖျက်ချလိုက်တဲ့အခါမှာတော့မယန်းသုံးမင်းကိုအေရိယာထဲကပုံရိပ်အားလုံးလေတစုတစည်းတဲ့ပေါင်းဆက်လို့မိโกဒန်းကြီးပမာတောင်ဘက်စီကိုရွေလျားလို့သွားပါတယ်ဆရာတော်ကြီးလေຫນွေစင်းမင်းစီးသုံးတဲ့ကိုဖွင့်မေးလိုက်ခြင်းဖြစ်တာကြောင့်ဖက်စစ်ရတနာတိုက်ပြောင်းရှိသွားဒီမှာညင်သာလွန်လာပါတယ်တဏီယာရဲစိုက်ပြီးထိုးထားတဲ့ဆရာတော်ကြီးရဲ့တမီးရောင်ထဲမှာနောက်ဆုံးမြင်လိုက်ရတာကတော့ဂျပန်အက္ခရာစလုံးနေပေါ်နေပြီဖြစ်တဲ့ရတနာတစ်တာအဖုံးနေရာမှာလီတောင်တဲ့ချင်းညံ့ဖြစ်နေတာကြံ့ရဲလို့နေခဲ့ပါတယ်ကိုကြည်စိုးရဲ့စိတ်ထဲမှာတော့မြည်သူသောခံစားချက်မှမရှိတော့ပဲဒီကိစ္စတွေမှာစက်ကောင်ဖြစ်သူပါဝင်ခွင့်မရရှိခြင်းကကံကောင်းတယ်လို့ပြောရမှာပါအဖြစ်ပြက်အားလုံးကတော့မိနစ်ပိုင်းမျှသာကြာမှာဖြစ်ပေမဲ့ရှေလျားလာတဲ့အိမ်မက်ကနေနိုးထလာသူတယောက်လိုကိုကြည်စိုးခံစားနေရပါတယ်ဒီနောက်မှာတော့သူ့ရဲ့ဖုန်းနဲ့တူနောက်ကျောင်းပြန်လဲပြီးတော့တော်လန်တိုင်းလျှောက်လာရင်းကကိုကြည်စိုးရဲ့နှလုံးသားမှာစွန်တင်လျက်ရှိနေတဲ့အကြောင်းအရာတစ်ခုအကြောင်းပြောပါဆိုတော့မြေတီကာလတွင်ကျွလွန်နိုင်မယ်လို့မခံမှန်းနိုင်တဲ့ဖက်စီကိုကောင်အပေါ်ထားရှိတဲ့သူ့ရဲ့ဂယုနာအမှတ်သားလို့ဆိုရင်တော့မှားမှမဟုတ်တော့ပါဘူးဟုတ်ကဲ့ပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူမင်းရွှေသိန်းဇင်းကြိုက်ရေးသားထားတဲ့မယန်းသုံးမင်းရတနာအတိုင်းနဲ့ဖက်စီတရေကိုကောင်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဗျာဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလံလေးကိုဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့်ဆောင်းမြော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ဟီချမ်းသာခြင်းကိုယ်ဟီချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေလာတိုးတဲ့ကြီးပါကြပါစေဗျာ